up today, the development of insurance and banking industry in Myanmar, future prospect at Khanna, Aung Yen Soa Satin Pule Bajau, Jinya Apparition. ဒီစနေရတမရရှင်ဒါကြောင့်မလို့ပထမဦးဆုံးအစီအစဉ်ကိုစတင်လိုက်ပါမယ်နော်ဟုတ်ကဲ့ပထမဦးဆုံးအစီအစဉ်ကတော့လီဇာအပါတော်စီးပွားရေးတက်ကတူပေါမောခါချုပ်ဒေါက်တာဒေါခင်နိုင်မအဖွင့်အမစကားပြောကြားပေးမယ်အစီအစဉ်ဖြစ်ပါတယ်ဆရာမကြီးအဖွင့်အမစကားပြောကြားပေးပါရန်လီဇာစွာဖြင့်ဖိတ်ကြားအပ်ပါရရှင်ဒီကျင်းပကြည့်လို့ကြည့် The developments of insurance and banking industry in Myanmar and future and prospects ကျမနေနဲ့ပြည်စကားအပြောကြားခွင့်ရတဲ့အတွက်ကြောင့်အထူးပဲဝမ်းမြောက်ဂုဏ်ယူမိကြောင်းပြည်နာမပြောကြားလိုပါတယ်အဲ့တော့ဒီခန်းကားကိုเนาะကျမတို့ဒီ MBA ပရိုဂရမ်မှာနှစ်ပေါင်းများစွာကျမတို့ရဲ့ဒီ insurance subject နဲ့လေကျမတို့ကိုပို့ချပေးတဲ့ဆရာကြီးတွေပြီးတဲ့ခါကျတော့ရှင်လည်းတကယ်ကိုပဲ moderator ကျမတို့အကြောင်းနေကျမတို့အကြောင်းနဲ့မဟုတ်ပါဘူးကျမတို့ရဲ့စီးပွားရေးတက်သူရဲ့အကြောင်းနေအားလုံးကိုအိရှာနဲ့ပတ်သက်ပြီးတော့ကျမတို့ကိုကူညီဆောင်ရွက်ပေးတဲ့ပုံကူများဖြစ်တဲ့အတွက်ကြောင့်ကျမအနေနဲ့ ဒီပုံကူတွေရဲ့ဒီအပယ်နယ်တီပေါ့နော်ဆိုတဲ့အခါမှာကျမအနေနဲ့ဂုံပြုရေးကျေးဇူးတင်စွာနဲ့ကျမဒါလာရောက်ပြီးတော့ဒီပြောကြားတာပဲဖြစ်ပါတယ်အဲ့တော့ကျမတို့ရဲ့အကြောင်းနေကိုကူညီခဲ့တဲ့ပုံကူတွေပေါ့အဲ့တော့အခုဒီခန်းကားလာဆိုလို့ရှိရင်လည်းပဲကျမတို့ဒါကိုပြေဆုံးဆွေးနွေးနေမြန်မာ ထရက်တအားကနေပြီးတော့မှအရန်ကစီးပွားရေးတက်ကတူအနေနဲ့လည်းပဲတရက်တအားကနေပြီးတော့မှကျမတို့ပါဝင်ဆောင်ရွက်ပေးခြင်းပါတယ်အဲ့တော့ဘာဖြစ်လို့လဲဆိုတော့ဒီနေ့ဒီချိန်ခါမှာကျမတို့နိုင်ငံအတွက်ဒါစီးပွားရေးဖွံ့ဖြိုးတိုးတက်မှုကအရန်ပဲအရေးကြီးပါတယ်အဲ့တော့စီးပွားရေးဖွံ့ဖြိုးတိုးတက်ဖို့အတွက်2019နှစ်ကနေစပြီးတော့ကျမတို့ဒါ economics political reform တွေလုပ်ပါတယ်အဲ့ဒါနဲ့အတူကျမတို့ဒါ economics reform တွေဆောင်ရွက်ပါတယ် အဲ့တော့စီးပွားရေးရီဖောင်းကိုလုပ်တဲ့အခါမှာတစ်ဆက်တည်းတွဲပြီးတော့ပါလာတာမှာကကျမတို့ဒါဖိနန်ရှယ်အင်စတီတျူရှင်းစီပေါ့အဲ့တော့ဖိနန်ရှယ်ဆက်တာရီဖောင်းပေါ့အဲ့တော့ဖိနန်ရှယ်ဆက်တာရီဖောင်းကိုလုပ်လိုက်တဲ့အချိန်မှာကျမတို့ဘာတွေလိုအပ်လာလဲဆိုတဲ့အခါကျတော့ဒါနဲ့တစ်ဆက်တည်းဖြစ်တဲ့ဒီဖိနန်ရှယ်ဆက်တာတွေမှာအလုပ်လုပ်မဲ့ဟျူမန်ရီဆော့စ်တွေဒါနဲ့ပတ်သက်တ
Master program ni phin be ni di me na ta kha private sector ni bhak ka le be akhu lo myo no di company se a ni ne da private sector bhak ko le be chan ne tuma lo public ka di knowledge ya aw da ko saung yet be de a phit de twae chaung tuma lo ni ne da goun yu mi ba de da le myo di ko le be sit let pi lo a thon si aw mya pya soa tuma lo saung yet be chin a phin da dai di phin phyo tot pho na ta kha financial sector phin phyo tot pho ko ထောက်ကူပေးမယ်အခမ်းအနားတစ်ခုဖြစ်တဲ့အတွက်ကြောင့်ဒီပွဲကိုကျွန်မအနေနဲ့ဒါကုန်ယူဝမ်းမြောင်းပြီးပါကြောင်းအဲကျွန်တော်ပြောကြပြပါမယ်နောက်တစ်ခုကကြတော့ကျွန်တော်တို့ဒါ ဘယ်လိုပြောရမလဲဆိုရင်ကျမတို့ဒီသာဒီဒီမှာကျမတို့ဒီနေရတယ်အဲ့တော့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကလည်းပဲကျမတို့မှာအားနည်းတယ်အင်ကမ်လေဗယ်ကလည်းပဲပါလို့လဲဆိုတော့ကျမတို့ကအားနည်းတဲ့ခါကျတော့ဘယ်လိုအသုံးပြုတဲ့ခါကပါလို့နေလဲဆိုတော့အားနည်းနေမှာအဲ့တော့ပထမတစ်ချက်မှာဘန်ကင်းဆက်တာကကျမတို့ဒီဘန်အင်စထရူမန့်စီကိုသုံးနာလေးကကျမတို့မှာအားနည်းနေရတဲ့အချိန်မှာအင်ရှူရန့်ကတော့သူ့ထက
Rector Khin, who brought awareness for
ဆောင်ရွက်နိုင်ကြပါစေကြောင်းဆုမွန်ကောင်းတောင်းရင်းနဲ့ဒီကုန်ချုပ်ပါ